ဒေါသထွက်ရတာကြိုက်တဲ့သူလို့ရှိမယ်တော့မထင်ဘူးပေါ့နော်အဲ့တော့အော်ရှင်တို့တွေဒေါသစိတ်ဆိုတာကမကောင်းဘူးဆိုတာသိတယ်ဒေါသစိတ်ကိုလည်းထိန်းနိုင်ခြင်းဒီလိုမျိုးဒေါသကြောင့်မလို့ energy တွေ block ဖြစ်တာကိုလည်းမကြိုက်ဘူးပေါ့နော်အဲ့တော့ဒေါသစိတ်ကိုထိန်းနိုင်မှုအတွက်ကိုထိန်းလို့ရလားဆိုတာထက်ပေါ့နော်ကိုကဒေါသမထွက်အောင်ဘယ်လိုနေမလဲဒီတော့ဒေါသထွက်တယ်ဆိုတာကဘာဖြစ်လို့ထွက်လာလဲတခါတလေအော်ရှင်တို့တွေကိုမကြိုက်တဲ့အရာတွေကိုရှိကိုလာပြီးတော့လောက်တာဖြစ်စေကိုလာပြီးခါကြတော့ပြောတာဖြစ်စေပေါ့ဒီလိုမျိုးအရာတွေကြောက်မလို့ကိုတွေဒေါသထွက်တာမျိုးဖြစ်တဲ့တော်ယုံတန်ယုံလူတိုင်းကတော့ဘယ်လိုပြောမလဲအချိန်တိုင်းဒေါသထွက်နေတာမျိုးမဟုတ်ဘူးဒါမှမဟုတ်လို့ရှိရင်တခါတလေမှာဆိုလို့ရှိရင်ကိုရဲ့အားနည်းချက်ကိုဖုံးပြီးကျင်တာမျိုးပေါ့နော်ကိုရဲ့အားငယ်တဲ့တိမ်ငယ်တဲ့စိတ်ကိုဖုံးပြီးကျင်တာကြောင့်မလို့ဒေါသနဲ့မန်နဲ့ဖုံးလိုက်တဲ့အခြေအနေမျိုးတွေလည်းရှိနိုင်တယ်ပေါ့အဲ့တော့ကြတော့ဒီလိုမျိုးတွေဖြစ်လာပြီဆိုရင်အရင်ဦးဆုံးကိုတိုင်းကနေပြီးခါကြတော့ဒေါသစိတ်ကိုရှော့ချခြင်းနဲ့ဆိုလို့ရှိရင်ကိုကဘယ်အကြောင်းအရာတွေကြောင့်မလို့ဒေါသထွက်တယ်လဲဆိုတဲ့ဥစ္စာလေးကိုအရင်ဦးဆုံးသတိထားပြီးခါကြတော့ကြည့်ဖို့အတွက်လိုအပ်တယ်။ Okay အော်ချင်းဆိုလို့ရှိရင်ကိုမကြိုက်တာကိုလာပြီးခါကြတော့ပြောတယ်ဆိုတယ်စတယ်ထားလိုက်ပါတော့ပေါ့နော်ဒီအရာကိုမကြိုက်ဘူးလို့ပြောထားတယ်ပြောထားရဲ့တဲ့နဲ့လုပ်တယ်ဆိုလို့ရှိရင်ကိုမကြိုက်ဘူးကိုဒေါသထွက်ရတယ်ပေါ့အဲ့တော့ကြတော့ဒီအရာနဲ့ပတ်သက်ပြီးကကြတော့ကိုဘက်ကနေပြီးကကြတော့ boundary တစ်ခုစီးကမ်းတစ်ခုချတဲ့နေပေါ့နော် okay ဒီလိုတော့ရှိတယ်ဒီအရာကိုတော့ကိုမကြိုက်ဘူးဒီအရာကိုတော့ကိုလာပြီးကကြတော့ပြောမယ်ဆိုလို့ရှိရင်မပြောနဲ့မစားနဲ့စားတဲ့ဖြစ်ပေါ့နော်ဒီလိုမျိုးတွေကိုကနေပြီးကကြတော့ boundary ချတဲ့နေ okay အဲ့လိုမျိုးမဟုတ်ဘူးကိုရဲ့အားနည်းချက်ကိုရဲ့ဘယ်လိုပြောမလဲတိမ်ငယ်တဲ့စိတ်တွေကိုဖုံးကျင်လို့မလို့ဒေါသနဲ့မန်နဲ့ပြန်ပြီးခါကြတော့တုံ့ပြန်လိုက်တဲ့အခါမျိုးတွေဆိုလို့ရှိရင်လေကိုကဒီဒေါသကိုဘာကြောင့်မလို့ဒီခံစားချက်ဖြစ်လာတဲ့အချိန်မှာဘယ်ခံစားချက်ကြောင့်မလို့ဒေါသထွက်တာလဲဆိုပြီးခါကြတော့ပြန်ပြီးခါကြတော့စဉ်းစားဖို့အတွက်ကိုလိုအပ်တယ်ပေါ့အဲ့တော့ကိုအားနည်းချက်ကိုဖုံးကျင်လို့မလို့ကိုကဒေါသနဲ့တုံ့ပြန်လိုက်တယ်ပဲထားလိုက်တော့အမှန်တကယ်ကဒေါသနဲ့တုံ့ပြန်လိုက်တဲ့အချိန်မှာအော်ရှင်တို့တွေကနိုင်နေလို့ထင်ပေမဲ့မနိုင်ပါဘူးအော်ရှင်တို့တွေကပါရှုံးတယ်ပေါ့ဘာလို့လဲဆိုတော့အရင်ဦးဆုံးဒေါသထွက်လိုက်ရတဲ့ကိုကပဲအရင်ဦးဆုံးစပြီးတော့ပူလောင်တာဖြစ်တယ်ဒီဒေါသမီးတွေကအပြင်ကိုမထွက်ခင်မှာကိုရင်ထဲမှာအရင်ဦးဆုံးပူလောင်ပြီးခါကြမှာအပြင်ကိုထွက်ရတဲ့အရာဖြစ်တယ်ပေါ့အဲ့တော့ကြတော့ပြတ်နိုင်သမျှကိုကဒေါသစိတ်ကမကောင်းတာသိရဲ့အတွက်ကြောင့်မလို့ဒီဒေါသစိတ်တွေကို release ပြုလုပ်ဖို့ဒီအကြောင်းအရာတွေကြောင့်ကိုဒေါသထွက်တတ်တယ်ဆိုလို့ရှိရင်တတ်နိုင်သမျှရှောင်တာတတ်နိုင်သမျှကိုကနေပြီးခါကြတော့ပေါ့နော်မပြုလုပ်တာရှောင်တာဒီလိုမျိုးတွေပြုလုပ်ပြီးမယ်ဆိုလို့ရှိရင်လည်းပဲကိုယ့်ရဲ့စိတ်တွေကိုထိန်းနိုင်လာသလို meditation တွေ energy healing session တွေပြုလုပ်ခြင်းကလည်းကိုယ့်ရဲ့စိတ်တွေကိုအတိအကျကပ်ပြီးကကြတော့ကိုယ့်ရဲ့ဒေါသစိတ်တွေကို release ပြုလုပ်ပြီးတော့ကောင်းမွန်တဲ့ energy တွေကိုအစားထိုးနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုကနေပြီးကကြတော့ဒေါသစိတ်တွေထိန်းနိုင်ခြင်းနဲ့စိတ်တွေအေးချမ်းပြီးကကြကောင်းမွန်တဲ့နေ့ရက်တွေကိုဖြတ်သန်းခြင်းနဲ့ဆိုလို့ရှိရင်တော့အခုလက်ရှိဇူလိုင်လအတွင်းမှာ emotional release healing program ကို happy money 2000ကျပ်နဲ့လာရောက်ပြီးကကြတော့လူဦးရေမပြည့်ခင်မှာလာရောက်ပြီးတော့ join လို့ရပါတယ်လို့ပြောချင်ပါတယ်။အော်ရှင်ကတော့ energy လာအော်ရှင်ဖြစ်ပါတယ်